ADS မြန်မာနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် Photoshop မှာရှိတဲ့ menu bar တို့ option bar တို့နောက် status bar တို့ပြီးလို့ရှိရင် Workspace တို့ပြီးလို့ရှိရင်ကျွန်တော်တို့ဒီ layer ပေါ့เนาะအဓိကအရာဖြစ်တဲ့layer ပေါ့ layer နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့သင်ကြားပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Photoshop ကိုသွားလိုက်ကြရအောင်โอเคအဲ့တော့ကျွန်တော်ကnew file လေးတစ်ခုယူလိုက်မယ်เนาะအဲ့တော့အရင်ဆုံးကျွန်တော်တို့က menu bar ပေါ့ menu bar ကိုကျွန်တော်တို့အရင်ဆုံးလေ့လာကြမယ်เนาะအဲ့တော့ menu bar ဆိုတာကျွန်တော်တို့ဒီ Photoshop ဒီ frame မှာပေါ့เนาะဒီ frame မှာဒီနေရာလေးတွေပေါ့ဒါလေးတွေက menu bar လို့ခေါ်ပါတယ်ဒါသူစီမှာပါတဲ့ menu တွေပေါ့เนาะဒါတွေသူ့ရဲ့ menu တွေ plugin ဆိုလဲ plugin ရဲ့ menu တွေ view ဆိုလဲ view ရဲ့ menu တွေ 3D ဆိုရင် 3D ရဲ့ menu တွေအဲ့လိုမျိုး menu တွေပေါ့ဒါကသူ့ရဲ့ menu bar လို့ခေါ်ပါတယ်เนาะနောက်ထပ်တစ်ခုအနေနဲ့ကျွန်တော်တို့ option bar ပေါ့ option bar ဆိုတာကထားပါတော့ကျွန်တော်က option bar ဘယ်လိုပြရမလဲဆိုတော့အဲ့တော့ option bar ပေါ့နော် option bar ကဒီမှာကျွန်တော်ဒီဟာကို select ပေးထားတယ်เนาะ select ပေးထားလို့ရှိရင်ဒီမှာ control T နဲ့ကျွန်တော် transform ယူထားလို့ရှိရင်ဒီမှာပေါ်နေတဲ့နေရာလေးတွေဒါတွေကသူ့ရဲ့ option လေးတွေဘယ်လို option လုပ်ချင်တာလဲဆိုတော့သူကပြောတဲ့ဟာပေါ့နော်နောက်တစ်ခုရှိတာဒီကောင့်ကိုကျွန်တော်ကဒီမှာ enter ခောက်ပြီးတော့ type 2နဲ့ cursor ပြန်ချလိုက်မယ်ဆိုရင်ဒီမှာ site block နဲ့လုပ်မှာလဲ bold လုပ်မှာလားသူကဘာ font ယူမှာလဲဒါတွေကသူ့ရဲ့ option တွေသူမေးထားတာဖြစ်ပါတယ်เนาะဒီမှာလဲ color ဘာ color သုံးမှာလဲနောက်ဒီမှာသူ့ရဲ့ဟို library တွေ properties တွေရှိတယ်ပေါ့เนาะနောက် 3D သုံးမှာလားဒါတွေကသူ့ရဲ့ option တွေဖြစ်ပါတယ်เนาะအဲ့ဒါက option bar ဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ကျွန်တော် status bar ကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့ status bar ကကြတော့ဒီမှာဒီနားလေးရပါတော့ဒီကောင့်ကိုကျွန်တော်တို့ကဒီ frame တစ်ခုလုံးယူထားတာဘယ်လောက်နဲ့ယူထားလဲကျွန်တော်သိချင် right click နှိပ်လိုက်တယ်ဒီမှာပေါ်နေတယ် channel 3 height ကဘယ်လောက် width ကဘယ်လောက်resolution ဘယ်လောက်ရှိတယ်ဆိုတော့သူ့ရဲ့ status လေးပေါ့နော်သူ့ရဲ့ status ပေါ်တယ်ဒီမှာကျွန်တော် zoom ဆိုရင်100ရာခိုင်နှုန်းကျွန်တော်ယူထားတာဆိုရင်100ရာခိုင်နှုန်းတကယ်လို့ကျွန်တော်ကထပ်မြင့်လိုက်တယ်ဆိုတာ200ရာခိုင်နှုန်းကျွန်တော်ယူထားတယ်ပေါ့ဒါသူ့ရဲ့ status ကိုကျွန်တော်တို့ဖော်ပြပေးနေတာဖြစ်ပါတယ်เนาะအဲ့တော့ဒီမှာ minus နဲ့တွားရင်သူဘယ်လောက်ထိယူထားလဲဆိုတာလည်းပြရတယ်ပေါ့နော်အဲ့တော့ဒါသူ့ရဲ့ status ပေါ့เนาะအဲ့တော့နောက်ထပ်တစ်ခုအနေနဲ့ကျွန်တော်တို့က two box ပေါ့နော် two box လို့လည်းခေါ်တယ် two bar လို့လည်းခေါ်တယ်ဒီနေရာပေါ့ဒီနေရာကဒါသူ့ရဲ့ two box ပေါ့အဲ့တော့ two box ပဲပြော two bar ပဲပြောဒီနေရာမှာ tools ကဒါတွေရှိတယ်ဒီအပြင်မှာဒီမှာ tool တွေအများကြီးရှိသေးတယ်ကိုအဆင်ပြေသလိုသုံးရမှာပေါ့နော်နောက်ပိုင်းကျရင်ဒီတဲကကိုအသုံးတဲ့တာလေးယူသုံးလို့ရတယ်နောက်ကို idea ရတဲ့ဟာလေးလည်းယူပြီးတော့သုံးလို့ရတယ်ဒီဟာကကြတော့ကျွန်တော်တို့က two box လို့လည်းခေါ်တယ် two bar လို့လည်းခေါ်တယ်เนาะဒီနေရာလေးတော့မှတ်ထားဖို့လိုတယ်နောက်ထပ်တစ်ခုအနေနဲ့ကျွန်တော်တို့ workspace ပေါ့နော် workspace ဆိုတာကျွန်တော်တို့အလုပ်လုပ်မဲ့နေရာကိုခေါ်တာပေါ့အဲ့တော့အလုပ်လုပ်မဲ့နေရာလေးကိုဘယ်လိုမျိုးလုပ်မလဲပေါ့အဲ့တော့ကျွန်တော်ဒီ frame လေးယူထားတယ်ကျွန်တော်အလုပ်လုပ်ချင်တဲ့ပုံစံကအခုဒီပုံစံက default ပေါ့ default ကိုကျွန်တော်ဒီလိုပုံစံလေးထားချင်တယ်မဟုတ်ဘူးကျွန်တော်ကဒီပုံစံမကြိုက်ဘူးတခြား color တွေပါတယ်ကျွန်တော်တို့သုံးချင်တယ်ပေါ့ဥပမာထားပါတော့ color တစ်ခုယူမယ်ဒီမှာ color swatch ယူမယ် color ကိုတက်ယူမယ်ဒါမျိုးတွေကျွန်တော်တို့လုပ်လို့ရတယ်ပေါ့နော်ဒီမှာ history ဆိုလဲဒီနားမှာထားမယ်ပြီးရင်ကိုကြိုက်တယ်လို့ပေါ့ကြိုက်တယ်လို့ကျွန်တော်တို့လုပ်လို့ရတယ်ဒီ property ကိုဒီဘေးနားလေးထားမယ်ဒါမျိုးတွေလုပ်လို့ရတယ်ပြီးတော့မှကျွန်တော်တို့ကဒီဘေးရဟာကိုမူတည်ပြီးတော့မှကျွန်တော်တို့ဒီ space မှာလုပ်မယ်ပေါ့ဒါလုပ်မဲ့ space တစ်ခုကိုကျွန်တော်တို့ဖန်တီးနေတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီပုံစံကိုမကြိုက်ဘူးနောက်ထပ်ကိုကြိုက်တဲ့ပုံစံလုပ်ချင်တယ်ဆိုရင်လည်းဒီမှာ window မှာworkspace ရှိတယ်အဲ့မှာ new workspace နဲ့ကိုကြိုက်တာကိုဖန်တီးလို့ရတယ်ပြီးရင် save လုပ်ထားလို့ရတယ်အဲ့တော့ထားပါတော့ကျွန်တော်ကessential default ယူထားမယ်ဆိုလို့ရှိရင်ဒါ default design ပေါ့နော်ဒါ default ပဲသူစီอ่ะဒါမှမဟုတ်ဘူးကျွန်တော်တို့ကထားပါတော့ 3D လုပ်မယ်ဒါမှမဟုတ်လဲ motion လုပ်မယ်ဆိုရှင်ကျွန်တော် motion ကိုနှိပ်လိုက်တယ် motion နဲ့ဆိုင်တဲ့ဟာတွေထွက်ကြလာတယ်เนาะဒါသူ့ရဲ့workspace ဖြစ်ပါတယ်အဲ့တော့အဲ့ workspace မှာလည်းကျွန်တော်ထားပါတော့ painting လုပ်မယ်ဆိုရင်လည်းဒီမှာ painting နဲ့ဆိုင်တဲ့ဟာလေးတွေဒါ painting ဆိုရင်ကျွန်တော်တို့က brush tool လေးနဲ့ဆွဲတာတို့ဒါမျိုးပေါ့เนาะ sketch ဆွဲတဲ့ဟာတွေနောက်တစ်ခုကကျတော့ photography နဲ့ဆိုင်တဲ့ဟာဆိုရင် photography နဲ့ဆိုင်တဲ့ဟာလေးသူ့ရဲ့ action တွေကြာလာတယ်နောက်တစ်ခုကကျတော့ကျွန်တော်တို့graphic and web ဆိုရင်လည်းဒီမှာ graphic and web နဲ့ဆိုင်တဲ့ဟာတွေကြာလာမယ်ပေါ့เนาะအဲ့တော့ဒါတွေအကုန်လုံးကျွန်တော်တို့ဒီလိုလုပ်လိုက်တယ်မကြိုက်ဘူးပြန်ပြီး reset ချမယ်ဆိုရင်ကိုတစ်ခုခုလုပ်လိုက်လို့မသိဘူးဟာဘာဖြစ်သွားလဲမသိဘူးထားပါတော့ဒီမှာ 3D ဆိုရင်လည်းဒီလိုဖြစ်သွားတယ်ဒါကြီးကိုမကြိုက်ဘူးပထမငကိုပုံစံတိုင်းလေးပဲထားခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ workspace ကိုသွားမယ်ပြီးရင်ဒီမှာ reset 3D ကိုနှိပ်မယ်ဒါဆိုရင် original ပြန်ဖြစ်သွားပြီเนาะဒါကကြတော့ကျွန်တော်တို့
ခုန workspace ကိုဖန်တီးတဲ့နေရာဖြစ်ပါတယ်နောက်ထပ်တစ်ခုရှိတာကကျွန်တော်တို့ artboard ပေါ့နော်အဲ့တော့ artboard ကကျွန်တော်တို့ဒီမှာ new file ပေါ့ new file ယူတဲ့အခါမှာဒီမှာ artboard ဆိုတဲ့ဟာလေးကျွန်တော်တို့အမှန်လေးချစ်ပြီးဖို့လိုပါတယ်အမှန်ချစ်ပြီးတော့မှကျွန်တော်တို့က create ဆိုပြီးနှိပ်လိုက်မယ်ဒါဆိုဒီမှာ artboard ဆိုပြီးပေါ်တယ်နော်ပေါ်ပြီးဒီဟာကိုတစ်ချက်နှိပ်ကိုလိုချင်တဲ့ဟာလေးဒီမှာဆွဲလို့ရတယ်နော်အဲ့တော့ဒီမှာမဟုတ်ဘူးဒီကနေစိတ်ကြိုက်ကိုလှုပ်ချင်တာရှိတယ်ဆိုရင်လည်းဒီမှာကိုစိတ်ကြိုက် artboard တွေကိုယူလို့ရပါတယ်နော်ဒါဆိုပြောင်းသွားဒါသူ့ရဲ့ artboard လေးတွေပေါ့အဲ့တော့ဒီ frame ကိုနောက်တစ်မျိုးပြောင်းမယ်ဆိုရင်ဥပမာထားပါတော့1500 1000ဒါမျိုးလေးဒါကိုကြိုက်တဲ့ artboard ကိုလုပ်လို့ရတယ်ပေါ့နော်အဲ့တော့ဒီဟာကတော့ artboard နဲ့ဆိုင်တဲ့ဟာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကြတော့ကျွန်တော်တို့layer panel ပေါ့နော် layer panel လေးသွားမယ်အဲ့တော့ဒါလေးပြန်ပေးလိုက်မယ်နော်အဲ့တော့ okay အဲ့တော့ကျွန်တော်တို့ layer panel ကိုသွားမယ်ဆိုတော့ကျွန်တော်ဒီမှာ file အသစ်တစ်ခုထပ်ယူလိုက်မယ်နော် create ဟုတ်ပြီအဲ့တော့ဒီမှာ layer panel ရှိတယ် layer ရဲ့သဘောကသူကကျွန်တော်တို့ပြောရမယ်ဆိုစာရွက်တွေလိုမျိုးပေါ့နော်စာရွက်တစ်ရွက်နဲ့တစ်ရွက်ထပ်ထားတယ်လို့မျိုးပေါ့ဟိုမှာအပေါ်အောက်ဥမာ page number 1ကအပေါ်အားဆိုလို့ရှိရင် page number 2အောက်မှာထားတယ်အဲ့လိုသဘောမျိုးပေါ့နော်အဲ့တော့အဲ့ဒါလေးကိုကျွန်တော်ဥပမာလေးပြမယ်ဆိုတော့မှာ rectangle tool လေးနဲ့ကျွန်တော်ဥပမာပြပေးမယ်နော်ထားပါတော့ဒါကိုကျွန်တော်က color တစ်ခုပေးလိုက်မယ်နပ်ပေးလိုက် page 1ပဲထားပါတော့ဒီကောင် page 1လို့ထားလိုက်မယ်နော်နောက်ထပ် circle လေးတစ်ခုယူလိုက်မယ်သူ့ကို color တစ်ခုပေးလိုက်မယ်ဒီကောင်ကို sorryကောင်ကို color တစ်ခုပေးလိုက်မယ်เนาะဒီကောင်ကို page 2လို့ပေးမယ် page 2ပြီးရင်နောက်ထပ်တစ်ခုယူလိုက်မယ်ပိုလေးကောင် sorry ကောင်ကို color နောက်တစ်ခုပေးမယ်ကောင်ကြတော့ကျွန်တော်တို့က page 3လို့သတ်မှတ်လိုက် page 3 okay เนาะအဲ့တော့ဒီမှာကျွန်တော်တို့ layer 3ခုရှိတယ်အဲ့တော့ကျွန်တော်ခုနပြောခဲ့သလိုပဲကျွန်တော်တို့စာရွက်ဒီထပ်ထားတာ ਨੇ တူတယ်ဆိုတဲ့သဘောလေးကျွန်တော်ပြောချင်တာဖြစ်တယ်အဲ့တော့ဒီမှာ page 3ကဒီ layer မှာ page 3ကအပေါ်ကိုရောက်နေတယ်အပေါ်ကိုရောက်နေတဲ့ခါကျတော့ကျွန်တော်တို့ဒီမှာဒီ star လေးကိုကျွန်တော်တို့ရွှေ့လိုက်တယ်ဆိုရင်သူကအပေါ်ဆုံးမှာရောက်နေမှာเนาะဒါဒီအပေါ်မှာရောက်နေလို့သူကဒီမှာအပေါ်ရောက်နေတကယ်လို့ကျွန်တော်တို့ကဒီဟာကိုအောက်ဆုံးရွှေ့လိုက်မယ်ဆိုရင်သူကအောက်ရောက်သွား layer ရဲ့သဘောကသူကအဲ့လိုမျိုးသွားတာပေါ့နော်အဲ့တော့ဒီမှာ page 1က4000ဆိုလို့ရှိရင်အဲ့4000ကိုကျွန်တော်တို့အပေါ်ဆုံးရွှေ့မယ်ဆိုရင်ဒီပေါ် layer ကိုရွှေ့လိုက်တယ်အပေါ်ရောက်သွားအောင်เนาะအဲ့ဒီသဘောပေါက်မလားမသိအဲ့တော့ circle ကိုကျွန်တော်တို့ကအောက်မှာထားမယ်ဆိုရင်ဒီမှာအောက်ကိုရွှေ့လိုက်တယ် star လေးကအပေါ်ရောက်လာဒါမှမဟုတ်ကျွန်တော်တို့ဒီ background layer ကြီးကိုကျွန်တော်အပေါ်ရွှေ့မယ်ဆိုရင်တော့အကုန်လုံးပျောက်သွားမယ်ဘာလို့ဆိုတော့အပေါ်မှာဒီ layer လေးရှိနေလို့ပေါ့နော်အဲ့တော့မျက်လုံးအဖွင့်ပိတ်တွေနဲ့လည်းကျွန်တော်တို့ကဒီမှာကြည့်လို့ရတယ်ဒါ background layer ဒါပါတော့ဒီမှာ background เนาะ background layer ဒါကတော့4000กว่าပေါ့4000လေးကိုဒီမှာမျက်လုံးဖွင့်ပိတ်နေတယ်ကျွန်တော်ကြည့်လို့ရတယ်ဒီ layer တစ်ခုချင်းစီကိုနောက်ဒါ circle star rectangle background เนาะဒီဟာလေးပေါ့အဲ့တော့ layer ရဲ့သဘောကသူကအဲ့လိုမျိုးတစ်ခုပေါ်တစ်ခုစာအုပ်တွေလိုမျိုးပဲလေတစ်ခုပေါ်တစ်ခုထပ်ထားတဲ့သဘောတရားပေါ့เนาะအဲ့တော့ကျွန်တော်ကဒီမှာဒီကောင့်ကိုအပေါ်ဆုံးမှာရှိပြီးလူကြီးကြီးလိုက်တယ်ဆိုလို့ရှိရင်ဒါအပေါ်ဆုံးက layer မို့လို့သူအဲ့လိုဖြစ်သွားတာအဲ့တော့ဒီဟာလေးကို star လေးကိုကျွန်တော်အပေါ်တင်လိုက်တယ်ဆိုရင်သူအဲ့ layer အပေါ်ရောက်သွားအဲ့ဒါမှာ circle ကိုလည်းကျွန်တော်က star နဲ့ရောဒီဟိုဟာနဲ့ရော4000ကွက်လင်းရောအဲ့လိုမျိုးထိကျင်တယ်ဆိုတော့အပေါ်ယူလိုက်တယ်ဒါမှမဟုတ်လေဒီအလေလေးမှာထည့်လိုက်မယ်ပေါ့အဲ့လိုမျိုးလေးထားမယ်ဟုတ်တယ်နော်အဲ့တော့ layer ရဲ့သဘောကသူအဲ့လိုမျိုးအပေါ်ရောက်ရင်သူကဒီမှာအပေါ်ရောက်ရင်ဒီမှာလည်းအပေါ်ရောက်မယ်ဒီမှာအလေရောက်ရင်သူအလေရောက်သွားနော်အဲ့တော့ဒီကောင်မရှိရင်ဒီမှာမြင်ရတယ်အလေမှာရှိတယ်အဲ့တော့ layer ရဲ့သဘောကတော့အဲ့လိုမျိုးဖြစ်ပါတယ်မျက်လုံးဖွင့်ပိတ်ကိုတော့ကျွန်တော်ဒီမှာလုပ်လို့ရပါတယ်เนาะဒီထိရမလားတော့မသိဘူးအဲ့တော့အိမ်မှာလည်းဒီ layer နဲ့ပတ်သက်ပြီးတော့စမ်းကြည့်ပါပြီးလို့ရှိရင်ခုနကျွန်တော်ပြထားတဲ့workspace နဲ့ပတ်သက်ပြီးတော့လည်း like လုပ်ကြည့်ပါမရဘူးဆိုရင်ကျွန်တော်ဒီ video လေးရဲ့ comment မှာလည်းလာမေးလို့ရပါတယ်ဘယ်လိုမျိုးဖြစ်တယ်ဆိုတဲ့ဟာ screenshot လေးနဲ့ဖြစ်ဖြစ်ဒါမှမဟုတ် comment လေးနဲ့ဖြစ်ဖြစ်ပေါ့เนาะကျွန်တော်တို့လာမှတ်ထားလို့ပြရပါတယ်ကျွန်တော်ပြန်ပြီးတော့ဖြည့်ပေးပါမယ်เนาะအဲ့တော့ကျွန်တော်တို့ဒီနေ့ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်နောက်ဗီဒီယိုမှာတွေ့ကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်